exotic and trick number 1 အနေနဲ့ကျွန်တော် Excel မှာ bullet ကလေးတွေ auto တက်တဲ့နည်းလမ်းလေးပြပြပေးပါမယ်အရင်ဆုံးကျွန်တော်သုံးမဲ့ font လေးကိုရွေးပါနော်သုံးမဲ့ font လေးရွေးပါပြီးတော့ရင် font align ကျွန်တော်တက်မဲ့ bullet လေးတွားရှာအောင်ပါဘယ်ကနေတွားရှာမလဲဆိုရင် run box ကနေ char mab character mark လေးခေါ်ပေးပါနော် stack ကနေ run box ကနေ run ဆို window ရဲ့ r နော် char mab character mark လေးရိုက်ခေါ်လိုက်မယ်ရိုက်ခေါ်ပြီးတော့ကျွန်တော်သုံးမဲ့ font လေးတိုင်းဒီမှာတွားပြီးတော့ရိုက်ထည့်နော် Time New Roman သုံးမဲ့ဆိုရင် Time New Roman ရိုက်ရှာပါမြန်မာစာသုံးမဲ့ဆိုလည်းမြန်မာစာရိုက်ရှာပါနော်ရိုက်ရှာပြီးတော့ဒီထဲမှာကိုသုံးမဲ့ bullet symbol ပုံစံလေးရိုက်ရှာလိုက်ရှာပါအခုနည်းနည်းလေးဆွဲကြည့်လိုက်မယ် Okay အခုကျွန်တော်ဒီမှာအဝိုင်းလေးလောက်ပြထားပြီးသားဖြစ်တဲ့အတွက်ကျွန်တော်၄တောင်လေးယူလိုက်ပါမယ်နော်ဒီ၄တောင်မမဲလေးယူလိုက်မယ်မမဲလေးယူလိုက်မယ်ဆက်လက်ပေးပြီးတော့ရင် copy ပါဒါလေးကို copy ယူလာခဲ့လိုက်မယ်နော်ပြီးတော့ရင်ကျွန်တော် Excel ထဲပြန်သွားမယ်ကိုရေးမဲ့အကွက်မှာနမူနာလေးတစ်ခုရေးကြည့်မယ် hello sorry ဒီမှာထည့်ထားပြီလား hello okay ဒါဆိုရင်ဒီကွက်ကလေးမှာဒီကွက်လေးမှာစာရေးမယ်ပြီးတော့ရင်ဆက်လက်လေးပေးလိုက်နော် CL column တစ်ခုလုံးလုံးမယ်လိုချင်သလောက်ကိုဆက်လက်လေးပေးပြီးတော့ရင် number format တွေကိုတွားပေးပါပြီးတော့ရင် custom တွေကိုတွားပါနော်အောက်ပေါ်မှာ symbol နေရာမှာ hello ပဲဖြစ်နေသေးတယ်ဒါအကုန်လုံးဆက်လက်ပေးထားလို့ပြီးတော့ရင်ကျွန်တော် January ဆိုတဲ့နေရာလေးရဲ့ရှေ့မှာအပေါ်ဒီအကွက်ကလေးနော်ဒီ type ဆိုရိုက်ရမယ့်အကွက်လေးမှာ January ရှေ့မှာကျွန်တော်တွားပြီးတော့ control v paste ချလိုက်ပါမယ်ခုန copy ကူထားတာလေးကို paste ချတယ်ဒါဆိုရင် bullet လေးရဲ့ January ဆိုတာလေးဖြစ်တယ်အဲ့ချိန်ညမှာနောက်တစ်ခေါက်ထပ်ပြီးတော့သူ့ကို copy ကူလိုက်မယ်ပြီးနောက်မှာ cursor လေးချပြီးတော့ semi colon လေး comma color လေးထည့်လိုက်မယ်နော်ပြီးတော့ space လေးတစ်ချက်ချနောက်တစ်ခေါက်ထပ်ပြီးတော့ paste လုပ်မယ်bullet ရဲ့ January ရဲ့ပြီး semi comma လေးနောက်တစ်ခေါက်ထပ်ရေး copy paste လုပ်မယ်ပြီးတော့ semi comma လေး okay ဒါဆိုရင်ဒီ3ခါလောက်လုပ်လိုက်ပြီဆိုဒီထိပ်ကပြောက်သွားပြီပြီးနောက်တစ်ခေါက် space လေးချပြီး right click နဲ့ paste လုပ်လိုက်ဒါဆိုဒီမှာ bullet လေးဝင်လာပါပြီเนาะဒါဆိုရင် bullet ရဲ့ January semi comma အဲ့ဒါလေးကို3ခါနောက်ဆုံးမှာတော့ကျွန်တော်တို့ semi comma လေးမထည့်တော့ဘူးထည့်ဖို့မလိုတော့ဘူးဒါလေးရသွားပြီဒါလေးပြီးသွားပြီဆိုရင်ပြီးသွားရင် okay လို့ပေးလိုက်ဒါဆိုကျွန်တော်တို့ bullet လေးတက်ပြီးသွားပါပြီเนาะ hi hello KCC computer 2020ဒီလိုပုံစံမျိုးလေးเนาะဒါကတော့ဘယ်ညာပြန်ပြီးတော့ညီလို့ရတယ်စလုံးဆိုရင် okay ဒါဆိုစမ်းကြည့်လို့ရပါပြီ